အားလုံးပဲမင်္ဂလာပါကျွန်တော်ပြောပြီးတော့တော်တော်နဲ့မလုပ်ဖြစ်တဲ့ဟာလေးပေါ့နော်ဒီအကြိုင်းနဲ့ပတ်သက်တဲ့ဒီဗီဒီယိုလေးတစ်ခုတင်မယ်ဆိုတဲ့ဟာပေါ့နော်အဲနဲ့အခုလုပ်ဖြစ်တာပါခေါင်းစဉ်လေးကတော့ကျွန်တော် realistic အကြိုင်းပေါ့နော် Okay so let's start ပေါ့နော် Okay အရင်ဆုံးကျွန်တော်တို့အကြိုင်းဆိုတာဘာလဲပေါ့နော်တော်တော်များများကျွန်တော်တို့ကအကြိုင်းကဘာလဲလို့ပြောလိုက်ရင်ကျွန်တော်တို့ကအကြိုင်းဆိုတာကြီးကframework ကြီးအကြိုင်းဆိုတာကြီးက method ကြီးစသဖြင့်နေပေါ့နော်မျိုးစုံအဲ့လို definition တွေရှိရယ် theory တွေရှိရယ်ဒါတွေကမှားတယ်လို့တော့ယူဆလို့မရဘူးဒါပေမဲ့ကျွန်တော်တို့ကအကြိုင်းလို့ပြောလိုက်ရင်တကယ်အဓိကသူ့ရဲ့ foundation ပေါ့နော် foundation concept ကဘာလဲဆိုတော့အကြိုင်းဆိုတာကျွန်တော်တကယ်တော့ mindset ပဲသိလားကျွန်တော်တို့ဥမာဘယ်လိုမျိုးပြောလို့ရလဲဆိုတော့ဥမာအကြိုင်း mindset ရှိရဆိုတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ project တွေလုပ်တယ် let's say ကျွန်တော်တို့ project ကိုScrum နဲ့လုပ်တယ်ပဲဖြစ်ဖြစ်ဘာဒီကျွန်တော်တို့သုံးချင်တဲ့ method သုံးချင်တဲ့ approach သုံးပြဒါပေမဲ့ကျွန်တော်တို့ဒီ project ပေါ်မူတည်ပြီးတော့ကျွန်တော်တို့ way of working ကိုပြောင်းလဲနိုင်စွမ်းရှိတယ်ကျွန်တော်တို့ရဲ့ project ပေါ်မူတည်ပြီးကျွန်တော်တို့က adapt လုပ်နိုင်တယ် improvise လုပ်နိုင်တယ်ပြီးလို့ရှိရင်ကျွန်တော်တို့သွားချင်တဲ့ဒီ outcomes ရဖို့အတွက်ကျွန်တော်တို့က iterative တွေလုပ်လို့ရနိုင်တဲ့ incremental approach တွေနဲ့သွားတတ်တယ်ဆိုရင်ဒါဒီ agile mindset ပဲနော်ကျွန်တော်တို့ကScrum method ကြီးကိုသုံးနေမှာတို့ကျွန်တော်တို့ safe method ကြီးကိုသုံးနေမှာတို့ဒီလိုမျိုးတွေလုပ်နေမှာကျွန်တော်တို့ကဒီ project က agile project ဒီ project manager agile project manager လို့ကျွန်တော်တို့ကပြောစရာမလိုဘူးဒီ project manager ဒီ agile mindset ရှိရဆိုတော့ဘယ်လိုမျိုးလဲဆိုတော့ပြောသူပဲကျွန်တော်တို့ project ရဲ့ way of working ပေါ်မူတည်ပြီးတော့ကျွန်တော်တို့လိုချင်တဲ့ outcomes ကျွန်တော်တို့လိုချင်တဲ့ delivery တစ်ခုဖြစ်အောင်ကျွန်တော်တို့ဒီဘယ်လိုမျိုး adaptive ဖြစ်ဖြစ်သွားမလဲဘယ်လို improvise ဖြစ်ဖြစ်သွားမလဲဘယ်လို iterative တွေနဲ့သွားမလဲဘယ်လို incremental approach နဲ့သွားမလဲဆိုတာကိုကျွန်တော်တို့စဉ်းစားတဲ့ဒါ agile mindset ရှိရလို့ယူဆလို့ရတယ်နော်အဲ့တော့ဒါ agile ရဲ့ကျွန်တော်တို့ fundamental concept လို့လည်းပြောလို့ရတယ် foundation concept လို့လည်းပြောလို့ရတယ်အဲ့တော့ကျွန်တော်တို့ဟုတ်ပြီငါမှ agile mindset ရှိပြီလားမရှိဘူးလားဆိုတော့ကျွန်တော်တို့အရင်ဆုံးဆုံးဖြတ်ဖို့လိုတယ်အဲ့တော့ဆိုလိုချင်တာကျွန်တော်တို့က scrum method တွေ join နေတယ် safe method တွေ join နေတယ်အဲ့လိုပဲတခြားသော method တွေအများကြီးရှိရနော် agile အောက်မှာအများကြီးရှိရအဲ့တော့အဲ့ဒီဟာတွေကိုကျွန်တော်တို့ကဘယ်လိုပဲကျွမ်းနေပါစေအောင်ကျွန်တော်တို့ဒီ agile mindset မရှိလို့ရှိရင်ဒါဒီကျွန်တော်တို့ရဲ့ project ဒီ agile project မဖြစ်နိုင်ဘူးကျွန်တော်တို့ဒီ agile project manager မဖြစ်နိုင်ဘူးဒါလေးတစ်ခုပေါ့နော် okay ဒါကတော့ agile နဲ့ပတ်သက်တဲ့အရင်ဆုံး definition လေးလို့ပြောလို့ရပါတော့ okay အဲ့တော့ဒီဟာကတော့ဒါကျွန်တော်တို့Scrum အကြောင်းလေ့လာတဲ့လူတွေဆိုလဲဒီဟာကတော့ခဏခဏတွေ့နေတာပေါ့နော်သူကတနည်းအားဖြင့် agile မှာဆိုရင်ကျွန်တော်တို့က manifesto ဆိုတဲ့ဟာရှိရဲအဲ့တော့ agile ရဲ့ manifesto လေးခုကဘာတွေလဲဆိုရင်ကျွန်တော်တို့က individuals and interactions over process and do ဒါလူတိုင်းသိပြီးသားပဲကျွန်တော်တို့ process တွေ do တွေကိုတွားနေရတဲ့ကျွန်တော်တို့ကဘာလုပ်တာလဲလူတွေတယောက်နဲ့တယောက် interaction လုပ်တာမျိုးတွေ individually ဒီတယောက်ချင်းစီပေါ်မူတည်ပြီးတော့ adapt လုပ်တာမျိုးတွေကိုကျွန်တော်တို့ကဒါ agile လို့ယူဆတယ်အဲ့ဒါကြောင့်လဲဆောနာကျွန်တော်ပြောရတဲ့ဟာနဲ့ချိတ်ဆက်ရမယ်ဆိုရင် agile mindset နဲ့ဒါအများကြီးချိတ်ဆက်နေ right ကျွန်တော်တို့ဒီ agile project တွေလုပ်လို့ရှိရင်ကျွန်တော်တို့တော်တော်များများဘာကို prefer ဖြစ်လဲဆိုတော့ face to face သွားတာမျိုးပို့ပြီး prefer ဖြစ်လေရှိတယ်ဘာလို့လဲဆိုတော့ဒီ interaction ဆိုတာမျိုးကကျွန်တော်တို့ကဒီ online ပေါ်ကနေပြီးတော့ဒီ message တွေ chatting တွေလုပ်နေရအထက်ကျွန်တော်တို့က face to face meeting တွေလုပ်ပြီးစကားပြောတာမျိုးအပြင်မှာ meeting တစ်ရုံးထဲမှာဒီ location ပေါ့နော်ကို location တစ်ခုထဲမှာစကားပြောတာမျိုးတွေကပို့ပြီးတော့ agile အတွက်က effective ဖြစ်တယ်ပြီးရင် working software over comprehensive documentation ဆိုတာကျွန်တော်တို့ project management perspective နဲ့ကြည့်ရင်သူကတနည်းအားဖြင့်ဘာကိုပြောရလဲဆိုတော့ကျွန်တော်တို့က planning နေအရင်ချနေရမျိုးထက် execution ကိုပို့ပြီးတော့အလေးပေးရလို့သူကပြောချင်တာเนาะကျွန်တော်တို့ agile လုပ်ပြီးဆိုရင်ကျွန်တော်တို့ကသိတဲ့အတိုင်းပဲကျွန်တော်တို့က agile ကိုစပြီးသုံးပြီး agile project လုပ်ပြီးဆိုရင်ဆွမ်းနာပြောလို့ကျွန်တော်တို့ mindset ကိုက adaptive ဖြစ်ရမယ် improvise ဖြစ်ရမယ်အဲ့တော့ဟုတ်ပြီဘယ်လို project တွေမှာလုပ်မှာလဲကျွန်တော်တို့ requirement 100%သိမနေတဲ့ project တွေကျွန်တော်တို့ uncertainty များနေတဲ့ project တွေ risk များနေတဲ့ project တွေမှာကျွန်တော်တို့ agile ကို implement လုပ်တာအဲ့တော့ agile implement ဒီ agile mindset ကို implement လုပ်တယ်ဆိုရင်ကျွန်တော်တို့ဒီ planning နေရာအဲ့လောက်ကြီးချနေစရာမလိုသလိုချလို့လည်းမရဘူးဘာလို့ဆိုတော့တိတ်ချမသိဘူးလေ right အဲ့ကျွန်တော်တို့ကဘာကိုအဓိကထားလဲ execution ကိုအဓိကထားတယ် execution ကထွက်လာတဲ့ outcome ပေါ်မူတည်ပြီးမှကျွန်တော်တို့ကဘယ်လိုမျိုးတွေငါတို့ upgrade တွေလုပ်သွားမယ်ဘယ်လိုမျိုးတွေကျွန်တော်တို့ improvise လုပ်မယ် adapt လုပ်မယ်ဒါပဲနော်နောက်တစ်ခုက customer collaborations over contract negotiation ဒါအဆုံးတော့ပြောရရင် number 1 2နဲ့လည်းအဓိကချိတ်ဆက်တာပါပဲအတူတူပါပဲเนาะကျွန်တော်တို့က
customer နဲ့ဒီ contract ကြီးကိုဒီ documentation contract ဒီ contract တိုက်ကြီးကိုချပြီးကျွန်တော်တို့ကစကားတွေပြောပြီးညှိနှိုင်းနေရတဲ့ကျွန်တော်တို့ collaborate လုပ်သွားတယ်ကျွန်တော်တို့ deliver လုပ်တဲ့ customer ကိုပြရဲ customer feedback ယူရဲအဲ့မှာထပ်ပြင်တယ်ဒီလိုမျိုးနဲ့ကျွန်တော်တို့ကသွားရပေါ့နော်ဒါ interactive တစ်ခုပဲပြီးလို့ရှိရင် responding to change over following a plan ဆောင်းနာပြောလို့ပဲကျွန်တော်တို့ agile project တွေဒီ project ကို agile mindset ကို apply လုပ်တယ်ဆိုတာကျွန်တော်တနည်းအားဖြင့်ဘယ်လိုမျိုးဖြစ်လာမယ်ဆိုတော့တေချာမသိတဲ့ uncertainty များတဲ့ project တွေကိုလုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ changes တွေကိုတေချာ respond လုပ်နိုင်ဖို့လိုတယ်ဆိုလို့ကျွန်တော် adaptive improvise ဆောင်းနာပြောရတဲ့ဟာပဲကျွန်တော်ဆောင်းနာရှင်းသွားရင်ဒီ agile mindset ကဘာတွေလဲဆိုတာကိုပဲသွားပြီး map လုပ်တာဟုတ်ပြီနော်အဲ့တော့ဒါ agile ရဲ့ manifesto ကျွန်တော်တို့Scrum Guide တို့ပါမှာပေါ့နော်ဒီ PSN တို့ပါပြင်မယ်ဆိုရဲလူတွေဆိုရင်ဒီဟာယဉ်နှီးကြောင်းဝင်ပြီးသားဖြစ်မှာပေါ့နော်โอเคအဲ့တော့ဒါကကျွန်တော် agile ရဲ့history လေးပေါ့နော်ကျွန်တော် agile ဆိုရဲအရာကြီးဒီ agile ဆိုရဲ mindset ကြီး agile ဆိုရဲmethod ကြီး agile ဆိုရဲ framework ကြီးမလာခင်မှာကျွန်တော်တို့ကဘာတွေရှိခဲ့ဘူးလဲဆိုရင်ကျွန်တော်တို့အရင်ဆုံး iterative ဆိုတာရှိတယ်နော်ပြီးရင်နောက်တစ်ခုက incremental ဆိုတာရှိတယ်ဒီဟာဆိုလဲကျွန်တော်တို့PMP လောက်တဲ့လူတွေပဲဖြစ်ဖြစ်တခြား agile နဲ့ပတ်သက်ပြီးလေ့လာတဲ့လူတွေပဲဖြစ်ဖြစ်ဒီပုံနဲ့ဒီ approach တွေကခဏခဏတော့မြင်မှုနေမှာပေါ့နော်အဲ့တော့ high level ရှင်းပြရမယ်ဆိုရင်ကျွန်တော်တို့က iterative ဆိုတာကဘယ်လိုမျိုးလဲဆိုရင် let's say ကျွန်တော်တို့ project တစ်ခုလုပ်တယ်အဲ့ဒီ project လုပ်တဲ့အချိန်မှာကျွန်တော်တို့ customer ကကျွန်တော်တို့ကိုသူလုပ်ချင်တဲ့အရာတစ်ခုကိုဘယ်လိုမျိုးလုပ်ချင်လဲဆိုတော့သူကလမ်းကြောင်းပေးတယ်ဒါပေမဲ့လုံးဝ detail သူသိမနေဘူးဆိုပါစို့ဗျာသူက e-commerce website တစ်ခုလုပ်ချင်တယ်သူကအာShopee လိုမျိုး let's say Alibaba လိုမျိုးเนาะအဲ့လိုမျိုးလုပ်ချင်တယ်ဆိုရင်သူကဘယ်လိုမျိုးလုပ်ချင်တယ်ဆိုတော့သူမှရှိတယ်ဒါပေမဲ့တကယ် product ကဘယ်လိုဖြစ်လာမလဲဆိုတော့သူသိမသိသူ reference ယူတဲ့အရာတစ်ခုပဲရှိတယ်เนาะအဲ့တော့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဘာနဲ့တွားလို့ရလဲဆိုတော့ iterative approach နဲ့တွားလို့ရတယ် iterative approach ဆိုတာဒီကျွန်တော်တို့ကဒီ customer ပေါ့နော် end user ကိုကျွန်တော်တို့ alternative solution တွေချပြရတယ်အဲ့ဒီမှာအကောင်းဆုံး solution တွေကိုရွေးပြီးတော့တဖြည်းဖြည်းနဲ့ improvise လုပ်သွားတယ် adapt လုပ်သွားတယ်ဒါဆောင်းနာပြောတဲ့ agile mindset ကဒီမှာကလေးကပါနေပြီနော်နောက် incremental ကကြတော့ကျွန်တော်တို့ iterative နဲ့မတူတာဘာလဲဆိုတော့ဘယ်လိုမျိုးအချိန်မှာတုံးလဲဆိုတော့ကျွန်တော်တို့ market ထဲမှာမရှိသေးတဲ့ product တွေကိုထုတ်ချင်တာမျိုးเนาะဒီဟာဆိုရင်ဒါကျွန်တော် project management မဟုတ် product management နဲ့လည်းချိတ်ဆက်လာပြီအဲ့တော့တနည်းအားဖြင့် agile ကကျွန်တော်တို့က product အတွက်လည်းအသုံးဝင်တယ်လို့ project အတွက်လည်းအသုံးဝင်တယ်ဒါလေးက general knowledge ပါနော် okay incremental ဆိုတာကျွန်တော်တို့က market မှာလုံးဝမရှိသေးတဲ့ product မျိုးတွေcustomer သို့မဟုတ် end user ကဘာလို့ချင်မှန်းကိုလုံးဝမသိနိုင်တဲ့ uncertainty အများများတဲ့ project မျိုးတွေမှာဆိုကျွန်တော်တို့က incremental approach နဲ့သွားဆိုလိုချင်တာကတစ်ခုကိုစမ်းပြီးလုပ်ကြည့်ရယ်အိုက်ပေါ်မူတည်ပြီးတော့မှထပ်ပြီးတော့ improve လုပ်သွားတယ်เนาะ increase လုပ်သွားတယ်ပေါ့ value ကို increase လုပ်သွားတဲ့သဘောနဲ့သွားတယ်ဒါကကြပါလဲဆိုတော့ incremental ပဲ okay အဲ့တော့ဒါကအကြိုင်းမပေါ်ဘူးချက်အဲ့တော့ပြီးတော့မှကျွန်တော်တို့ကဘာလုပ်လိုက်လဲဆိုတော့အဲ့ဒီ iterative approach နဲ့ incremental approach ကိုပေါင်းလိုက်ပြီးတော့ဒါအကြိုင်းဆိုတဲ့အရာကြီးပေါ်ပေါက်လာเนาะအဲ့တော့ဆိုလိုချင်တာအကြိုင်းဒီကျွန်တော်တို့ iterative approach လို့မျိုးဘာတွေရှိလဲကျွန်တော်တို့ကဒီ alternative solution တွေကို provide လုပ်နိုင်တယ် alternative solution တွေကိုကြည့်ပြီးတော့ပို့ပြီးကောင်းမွန်တဲ့ solution နဲ့သွားနိုင်တယ်လို့တစ်ခါလေကြာရင်လည်းကျွန်တော်တို့က value တွေကို increase လုပ်သွားနိုင်တယ်เนาะကျွန်တော်ပြောနေတဲ့ iteration sprint ဒီဟာတွေပေါ်မှာကျွန်တော်ကတစ်ခုပြီးတစ်ခုပြီးရတယ်ဘာဖြစ်သွားလဲ value တွေကိုincrease တွေလုပ်သွားတာမျိုးဖြစ်သွားနိုင်တယ်နော်ဒါကကျွန်တော်တို့ agile မတိုင်ခင်မှာရှိခဲ့တဲ့ approach တွေနဲ့အဲ့ဟာတွေပေါင်းပြီးတော့ agile ဘယ်လိုဖြစ်လာလဲဆိုတော့နော်ပြီးဒီမှာပုံလေးမှာကြည့်မယ်ဆိုရင်agile ဆိုတဲ့ဟာကြီးအရှင်းပြန်ကျွန်တော်တို့ umbrella လို့မျိုးသွားပြောတာနော် umbrella approach လို့မျိုးသူ့အောက်မှာမျိုးစုံသော method တွေမျိုးစုံသော theory အများကြီးရှိပါတယ်နော်အဲ့မှာအထင်ကြီးကတော့ Scrum ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ Lean ရှိတယ် Extreme Programming နော်ပြီးလို့ရှိရင်ကျွန်တော်တို့ DSTM ဆိုတာ PMI ကနေတို့ပါတဲ့ဟာပေါ့နော် DSTM ဆိုတာဟာရှိရဲ Kanban နော် Feature Driven FTT လို့ခေါ်တဲ့ဟာရှိနော် Okay အဲ့တော့ကျွန်တော်အခုကတော့ဒါအကြိုင်းဆိုတာ mindset ဆိုတာလည်းသိပါပြီအကြိုင်းကဘယ်လိုမျိုးနဲ့ဖြစ်လာလဲဆိုတာသိပါပြီဆိုရင်နောက်တစ်ခုကကျွန်တော်ဘာကိုရှင်းပြချင်လဲဆိုတော့ဒီအကြိုင်းထဲမှာရှိတဲ့ framework တွေနဲ့ဘယ်လိုလုပ်တာရဲဆိုတာကို high level လေးပေါ့နော် theoretically ရှင်းပြချင်တာပါဆိုတော့ကို project မှာဘယ်ဟာပို့ပြီးတော့ implement လုပ်လို့အသုံးဝင်နိုင်လဲဆိုတာလေးသိရပါဘူးနော်
Okay ကျွန်တော်တို့ agile နဲ့ပတ်သက်ရင်တော့အများကြီးရှိရပါတော့ကျွန်တော် agile framework တွေအများကြီးရှိရ Solana umbrella အောက်မှာရှိရဟာရပေါ့နော်ဒီလေးတစ်ခုစီကတော့ကျွန်တော်ဒီဗီဒီယိုမှာမရှင်းပြရဘူးအကယ်စိတ်ဝင်စားရင်ဆိုတော့ comment လေးပေးခဲ့ပြီပေါ့နော်နောက်ကြရင်အဲ့ဒီအတွက်ဒီတဲ့ဗီဒီယိုလေးထပ်လုပ်ပေးမှာပေါ့နော်အဲ့တော့ကျွန်တော် agile mindset နဲ့တွားမယ် agile နဲ့ပတ်သက်တဲ့ tools တွေကိုသုံးချခြင်းနဲ့ဆိုရင်တော့တော်တော်များများကျွန်တော်သုံးနေရှိရ Jira ရှိရ Asana Trello เนาะ Monday ClickUp ကလေးတော်တော်ကောင်းတယ်ဒီလားကျွန်တော် ClickUp AI ကိုလည်းသုံးကြည့်ဘူးပေါ့လေတော်တော်လေးအဆင်ပြေရနောက် Rack ဆိုတဲ့ဟာရှိတယ်နောက် documentation ကတော့တည်ရနိုင် Confluence ကနာမည်ကြီးရနောက် Miro ပေါ့နော်ပြီးရင်နောက်ထူးထူးဆန်းဆန်းနောက်တစ်ခုကဘာရှိလဲဆိုတော့ Azure DevOps Azure DevOps ကလေကျွန်တော်ဘာနဲ့တူလဲဆိုတော့ Jira နဲ့တော်တော်တူတယ်ဒါပေမဲ့ Jira လောက်တော့အရင်အသုံးချလို့အရင်မကြိုက်ကျွန်တော်တော့မကြိုက်ဘူးเนาะတခြားလူတွေတော့ကြိုက်ချင်လဲကြိုက်เนาะအကယ်၍ညာကျွန်တော်က Azure DevOps သုံးရင်ကြတော့ဘာနဲ့သွားပြီးတော့ချိန်ပြီးသုံးလို့ရလဲဆိုတော့ GitHub တို့ GitLab တို့ပေါ့နော်ဒီလိုမျိုးလေးသွားတယ်အဲ့ဒါ DevOps အဓိကလို့ဖြစ်သွား developer တွေအတွက်ပိုကောင်းတယ်လို့ဖြစ်သွားပါနော် project manager perspective ဆိုတာအထက်ဒီ project ကို end to end လုံးဝဒီ coding release ပိုင်းနဲ့အကုန်လုံးပါသွားတယ်လို့ဖြစ်သွားပါနော် but anyway အဆင်ပြေတာတုံးကြလို့ရပါတယ် okay ဒီနေရာမှာကျွန်တော်ပြောချင်တာဒါလေးပေါ့နော် one side doesn't fit all နော်ကျွန်တော်တို့အချိန်မှာပြောခဲ့သလိုပဲကျွန်တော်ထပ်ထပ်ပြီးပြောရဲအကြိုင်းဒီပါလေ mindset ဖြစ်တယ်เนาะကျွန်တော်တို့ adaptive လုပ်နိုင်တဲ့ mindset improvise လုပ်နိုင်တဲ့ mindset value တွေကို increase လုပ်နိုင်တဲ့ mindset iterate လုပ်နိုင်တဲ့ mindset တွေအဲ့တော့ဒီဟာဒီကျွန်တော်တို့ကအဲ့လိုပြောလိုက်ပြီဆိုတာ ਨੇ အကြိုင်းဒီ mindset လို့ယူဆလိုက်ပြီဆိုတာ ਨੇ ကျွန်တော်တို့ project တိုင်းမှာအသေးပဲအရာမှကျွန်တော်လိုက်ပြီးတော့ implement ဖြစ်နေစရာမလိုသလိုပဲအရာမှ fix လိုက်ဖြစ်နေစရာမလိုကျွန်တော်တို့က fit ဖြစ်သွားပြီဆိုရင်ဗျာဒီမှာဒီframework ကြီးတစ်ခုကိုကျွန်တော်တို့အသေးသတ်မှတ်တယ်အဲ့ framework ကြီးကိုကျွန်တော်တို့ project တိုင်းမှာလိုက်ပြီးစွန့်နေပြီဆိုရင်ဒါအကြိုင်း mindset မဟုတ်တော့ဘူးအကြိုင်းမဟုတ်တော့ဘူးเนาะကျွန်တော်ကတော့အဲ့လိုယူဆတယ်ဆိုပါစို့ကျွန်တော်တို့ Scrum method နော် Scrum method မှာကျွန်တော်တို့မှတ်ထားရဗျာကျွန်တော်တို့Scrum ဒီငါတို့ sprint နေနဲ့သွားရတယ် sprint တွေက2 weeks တော့မဟုတ် 1 month နဲ့သွားရတယ် daily standard ဆိုရင်တစ်နေ့ကို15မိနစ်ထက်မကျော်ရဘူး right sprint planning ဆိုရင်ကျွန်တော်တို့4 hour လားမသိဘူးနော်4 hour လားမသိဘူးလောက်ရတယ်အဲ့လိုမျိုးပေါ့နော်ပြီးရင်ကျွန်တော် sprint တစ်ခုပြီးတိုင်းကျွန်တော်တို့ဒီ retrospective လောက်ကိုလောက်ရတယ်ဆိုတဲ့ဟာမျိုးဒါဟုတ်တယ်ကျွန်တော်တို့သူ့ရဲ့ framework အရာဆိုရင်မှန်တယ် right ဒါတွေကဒါ reasonable ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့သိရမှာဒီagile mindset ဆိုတာမင်းကျွန်တော်တို့ project မှာဒီဟာတွေကတကယ်ရော fit in ဖြစ်ရလားတကယ်ရောဒီ approach နဲ့သွားရင်အဆင်ပြေရလားဆိုတော့ကျွန်တော်တို့စဉ်းစားရမှာဖြစ်တယ်ဆိုလိုချင်တာ means okay let's say ကျွန်တော်တို့ project မှာ Scrum method ကို apply လုပ်တယ်ပေါ့နော် Scrum event တွေ run တယ်သို့တော့ဟုတ်ပြီငါတို့ project က2 week တစ်ခါသွားနေလို့ဘာ feature မှထွက်မလာနိုင်အဲ့ဆို okay ကျွန်တော်တို့ 1 month သွားလို့ရတယ်ဟို1 month လည်းအဆင်မပြေသေးဘူး okay 2 month တစ်ခါကျွန်တော်ကြောင်းလိုက်လို့ရရပါနော်ဟုတ်ပြီ daily standard ကငါတို့15 minute ဘယ်လိုမှအဆင်မပြေဘူးငါတို့ squad ကဒီလူများတယ်အဲ့ဆိုရင်30 minute it's okay right ပြီးရင် okay retro ကျွန်တော်တို့ sprint တစ်ခါပြီးရင် retro လုပ်ရတယ်ဆိုတာ main retro ဒီကျွန်တော်တို့ကဒီအရှိ sprint မှာ team member တွေကဘာတွေလုပ်ခဲ့လဲပြီးလို့ရှိရင် constructive feedback တွေပေးတယ်နောက် sprint မှာဘယ်လို improve လုပ်မလဲဆိုတာလုပ်တာဒါပေမဲ့ကျွန်တော်တို့ထားပါတော့ဗျာ project ကအရင်timeline တွေကအရင် tight ဖြစ်နေတယ် deadline တွေအရင်နီးနေတယ်ဒီဟာကြီးအတွက်ကိုကျွန်တော်တို့ကအချိန်ပေးလိုက်မယ်ဆိုရင်ကျန်တဲ့ဟာတွေကို impact ဖြစ်တယ်ဆိုရင် okay အဲ့ဒါဆိုကျွန်တော်2 sprint တစ်ခါပဲဖြစ်ဖြစ်sprint 3 ခုလောက်ဒါမှမဟုတ်ကျွန်တော် release တစ်ခါလုပ်ပြီးမှ retro လုပ်တာဖြစ်ဖြစ်လုပ်လို့ရတာပဲနော်ဆိုလိုချင်တာမင်းကျွန်တော်တို့ကဒီ Scrum framework တို့ Janet framework တို့အကုန်လုံးကမှားနေလို့ပြောချင်တာမဟုတ်เนาะအကုန်လုံးကသူ့နဲ့သူအဆင်ပြေတယ်ဒါပေမဲ့ project manager တယောက်အနေနဲ့ Scrum master တယောက်အနေနဲ့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုရင်ဒါတွေကငါတို့ project အတွက်အဆင်ပြေရလားဆိုတဲ့ agile mindset ထည့်ဖို့လိုတယ်ဟုတ်ပြီเนาะကို project မှာကျွန်တော်က project လုပ်တယ်ဆိုအဓိကကဘာလဲကျွန်တော်လိုချင်တဲ့ outcome successfully deliver ဖြစ်ဖို့ကျွန်တော်လိုချင်တဲ့အရာကို target ကိုရောက်ဖို့လေဟုတ်တယ်မလားဒီ framework ကြီးကိုဒီစနစ်ကြကြ theoretically 100% apply လုပ်ပြီး project fail ကလည်းဘာမှမထူဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ဒီဘာလုပ်ဖို့လိုလဲ project ရဲ့ team size project ရဲ့ scale project ရဲ့ဒီ type of work တွေပြီးလို့ရှိရင်ကျွန်တော်တို့ organization culture တွေပြီးလို့ရှိရင်ကျွန်တော်တို့ project ရဲ့ဘယ်လောက်ထိ complexity ဖြစ်လဲ answer တွေလေးဖြစ်လဲဆိုတာပေါ့နော်ဒီဟာတွေကိုမူတည်ပြီးကျွန်တော်တို့ကတေချာ implement လုပ်ဖို့လိုတယ်တေချာစဉ်းစားထားဖို့လိုတယ်
နော်အဲ့တော့ဆိုလိုချင်တာကျွန်တော်တို့ project မှာ agile project ဟုတ်တယ်ကျွန်တော်တို့ agile approach နဲ့သွားမယ် right it's okay ကျွန်တော်တို့ scrum နဲ့သုံးဘာပဲသုံးအဆင်ပြေတယ်ဒါပေမဲ့ဘာရှိဖို့လိုလဲ agile mindset ရှိဖို့လိုပဲเนาะကျွန်တော်တို့ဒီဘယ်အရာမှ100% like be fit လုပ်နေကြမလို့ကျွန်တော်တို့ project ရဲ့ way of working project nature ဒီစောနာပြောရတဲ့ဟာတွေပုံမူတည်ပြီးတော့ကျွန်တော်တို့က project ကြီးကို agile mindset နဲ့သွားရင်ဒါလုံးဝ purely agile ပဲเนาะအဓိကပါလဲကျွန်တော်တို့ဒီ the goal က agility ဖြစ်ဖို့ framework သုံးဖို့မဟုတ်ဘူးเนาะဒီဟာလေးကိုကျွန်တော်တို့သိဖို့လိုပဲ okay အဲ့ဒါလေးကကျွန်တော် agile နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြချင်တဲ့ဟာလေးပါနည်းနည်း high level လေးတော့ဖြစ်သွားနိုင်မယ်အာဒီ method တစ်ခုစီကိုကျွန်တော်ရှင်းဖို့ကြလဲဒီ recording တစ်ခုတည်းဒီ video တစ်ခုတည်းမှာကြာအရင် type ဖြစ်တယ်ပေါ့နော်အဲ့တော့အကယ်သိကျင်နေဆိုရင် comment လေးပေးခဲ့ပါကျွန်တော်တို့အတန်းနိုင်ဆုံးကျွန်တော်ဒီ method ဒီသိကျင်နေပေါ့နော် method တစ်ခုစီ align ကိုကျွန်တော်တေချာလေးပြန်ရှင်းပြပေးပါမယ် okay အားလုံးပဲကျေးဇူးတင်ပါတယ် happy new year ဖြစ်ကြပါစေဗျာ